ဧပြီ30ရက်နေ့ပွဲစဉ်ဖြစ်တဲ့ Chelsea နဲ့ Everton ဘောလုံးပွဲကိုမြန်မာနိုင်ငံက Chelsea ပရိသတ်တွေနဲ့အတူမြန်မာလက်ရေးစင်ကစားသမားတွေအမှုပညာရှင်တွေကလည်းအတူအားပေးခဲ့ကြပါတယ်။ဒီဘောလုံးပွဲစဉ်ဟာ Chelsea ပရိသတ်တွေအတွက်ဂုဏ်စရာကောင်းတဲ့ပွဲစဉ်ဖြစ်တယ်လို့လာရောက်ပူးပေါင်းကြတဲ့ Chelsea fan တွေအတွက် Football Crazy ကဂိမ်းတွေစီစဉ်ထားပြီးတော့မိကုမေးမြန်းမှုတွေနဲ့အတူစုပေးတာတွေလည်းပြုလုပ်ခဲ့ပါတယ်။ဘောလုံးပရိသတ်တွေအတွက်ဘောလုံးသတင်းတွေနဲ့အတူ fan ချင်းချင်းတွေ့ဆုံနိုင်အောင်စီစဉ်ပေးထားတာပါလို့ဒေါက်တာဟိန်းသူအောင်ကအခုလိုပြောပါတယ်။ဘောလုံးပရိသတ်ကြီးပေါ့နော်။သူ Chelsea ရှိမယ်၊ Man U ရှိမယ်၊ Arsenal ရှိမယ်တခြားသူ fan ပရိသတ်ကြီးဟိုတွေ့ဆုံပွဲကျင်းပပေးမယ်။ကျွန်တော်တို့ဟို website ကဖြစ်ဖြစ် application ကဖြစ်ဖြစ် Facebook page ကဖြစ်ဖြစ်ကျွန်တော်တို့ဒီဘောလုံးသတင်းတွေကိုပေါ့နော်အခမဲ့ကျင်းဆက်ပေးတဲ့ application တစ်ခု website တစ်ခုပါ။အဲအဲ့ကနေပြီးတော့ကျွန်တော်တို့အခုလုပ်တဲ့ပွဲကဒုတိယမြောက်ပွဲပေါ့နော်။ဒီ Chelsea fan အနေနဲ့တွေ့ဆုံပြီးတော့ဒီ Chelsea နဲ့ Everton ပွဲကိုဘောလုံးပွဲတူတူကြည့်ကြမယ်။ကြည့်ပြီးတဲ့အခါကျရင်ဒီ game series ကစားမယ်။ကျွန်တော်တို့ရှိရfantasy game ဖြစ်တဲ့ baller ကစားရင်လည်းဒီဆုလက်ဆောင်တွေပေးရမယ်အစီအစဉ်လေးလုပ်သွားမှာဖြစ်ပါတယ်။ Chelsea ပရိသတ်တွေဖြစ်တဲ့အမှုပညာရှင်တချို့ကလည်းChelsea ပွဲကြည့်တဲ့အပေါ်မှာသူတို့ရဲ့အမြင်ကိုအခုလိုပြောပါရစေ။အတင်းလိုက်ကစားဖို့မကြိုက်တာပေါ့နော်။ဒီကတော့အဲ့လိုမျိုးလုံးချင်းလည်းကြိုက်ပါတယ်။အကုန်လုံးကိုဒီ Chelsea ရောက်လာတဲ့ player တွေဆိုတော့အကုန်လုံးအားပေးပါတယ်တော်များများအားပေးရဲ။ဟိုအများသောအဖြစ်တော့အတင်းလိုက်ကစားတဲ့ပုံစံကိုဦးစားပေးတာတော့ကိုကြိုက်တယ်။အဲ့ဒီက Chelsea အနေနဲ့ဒီကွက်ဒီကြီးတဲ့ပွဲလို့ပြောလို့ရတာပေါ့နော်ဒီ Everton ကမှသွားကြတယ်ဆို Everton လည်းဒုက္ခပေးနေကြဆိုတော့ဒီကြီးတဲ့လို့ပြောရမယ်ဒါဒီပွဲနိုင်ရင်လည်းရဖို့ကတော်တော်ပြင်းရင်းများသားကြီးတယ်အဲ့တော့ဒီပွဲကြည့်ရတာရင်ခုန်ပါလေအင်္ဂလန်ကအသိမှတ်ပြုတဲ့ Chelsea fan ဖြစ်မြန်မာနိုင်ငံကပထမဆုံးရတာဖြစ်ပြီး Chelsea fan အနေနဲ့ဘောလုံးပွဲကြည့်ရုံနဲ့မဟုတ်ဖဲအလူတန်းတွေပါပြုတ်လုသွားမှာဖြစ်တယ်လို့ပြောလာသူကကိုမျိုးစော်ဦးပါအဲ့တော့စင်ထောမှာအခုတရားဝင်ပေါ့ရေဝါပေါ့လန်ဒန်မှာရှိတဲ့ Chelsea Football Club ကနေတရားဝင်အသိမှတ်ပြုတဲ့ Fan Club အနေနဲ့ရောက်ရှိသွားတယ်ပေါ့နော်အဲ့ဒီအတွက်ကိုမြန်မာပြည်မှာ Premier League English Premier League ကိုအားပေးတဲ့အသင်းတွေမှာကိုကပထမဦးဆုံးပေါ့နော်မြန်မာပြည်မှာပထမဦးဆုံး Official Fan Club ဖြစ်တဲ့အဲဟိုပေါ့ Fan Club ဖြစ်သွားတယ်ပေါ့နော်အဲနောက်တစ်ခုကကျတော့ကိုကဒီဟိုပေါ့အဲ Fan Club အနေနဲ့ကိုကဒီဘောလုံးပွဲစုကြည့်ုံနေမကဘူးကိုကပေါ့နော်တခြားဒီဟိုပေါ့ Social နဲ့ပတ်သက်တဲ့အဲဒူမွေးလုပ်ငန်းလေးတွေလည်းကိုယ်ဖန်တီနဲ့စုပြီးပေါင်းပြီးလုပ်ကြတာမျိုးတွေလည်းအများကြီးရှိတယ်။အဲပေါ့နော်ဒီဘလုံးဘွဲတွေစုကြည့်မယ်နောက်ပြီးတော့အလူတန်းလုပ်တာမျိုးတွေပေါ့နော်နောက်ပြီးတော့ကိုဒီတွေးလူတန်းတာကိစ္စတွေနော်ရေးပေးကိစ္စတွေကိစ္စရတဲ့မှာလည်းပါဝင်ပြီးတော့ကူညီခဲ့တာမျိုးတွေလည်းအများကြီးရှိတယ်ပေါ့နော်ဒါကိုလို့နေနဲ့2000တွဲတဲ့ရဆိုရင်ယနေ့ထက်ဒီကိုကိုတက်တန်းကကြာပြီပေါ့မြန်မာပြည်မှာတော့ official fan club ထဲမှာတော့ကိုတို့ Chelsea အတင်းကအကြဆုံးပေါ့နော်